နိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်ကမြန်မာလူငယ်တွေအတွက်ဂုဏ်ယူကြောင်းပြောကြားခဲ့တယ်လို့မစ္စတာရှောင်းတနေကဒီဇင်ဘာလ6ရက်နေ့မှာ Newsstand ABC သတင်းဌာနနဲ့ပြုလုပ်တဲ့အင်တာဗျူးမှာထည့်သွင်းပြောကြားသွားခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ကိုအမိန့်ချတဲ့နောက်ဆုံးရုံးချိန်မှာတွေ့တော့ကမစ္စတာရှောင်းတနေကိုအဲ့ဒီလိုပြောကြားသွားတာဖြစ်ပြီးလွန်ခဲ့တဲ့10ပတ်လောက်ကသူနဲ့တွေ့ခဲ့တာလို့ဆိုပါတယ်။လူငယ်တွေအတွက်ဂုဏ်ယူတယ်လို့ပြောသွားတဲ့အပြင်မြန်မာပြည်သူတွေဟာဒီမိုကရေစီကိုခဏတာလေးပဲခံစားခဲ့ရပေမဲ့ဒီမိုကရေစီအတွက်ခုခံကာကွယ်ဖို့ဘလောက်ပြင်ဆင်ခဲ့လဲဆိုတာမြင်ရတဲ့အတွက်အယံဂုဏ်ယူတယ်လို့လည်းဒေါအောင်ဆန်းစုကြည်ကမစ္စတာရှောင်းတန်နေကိုပြောခဲ့ပါသေးတယ်ဒါပြင်မစ္စတာရှောင်းတနဲကိုဒေါအောင်ဆန်းစုကြည်ကသူ့အနေနဲ့နှုတ်ပိတ်ခံထားရပေမဲ့မစ္စတာရှောင်းတနဲကတော့ပြောခွင့်ရှိတဲ့အတွက်မြန်မာပြည်အကြောင်းအမှန်တရားကိုကဘာကသိအောင်အတန်ထုတ်ပေးဖို့လည်းပြောခဲ့သေးရလို့သိရပါတယ်။မြန်မာပြည်သူတွေဟာဒီမိုကရေစီရဲ့အရသာကို၅နှစ်လောက်ပဲခံစားလိုက်ရပေမဲ့အဲ့ဒီခံစားချက်အဲ့ဒီအရသာကိုဆုံးရှုံးလိုက်ရချိန်မှာစစ်ကောင်စီကိုစန့်ကျင်ဆန္ဒထုတ်ဖော်ပွဲတွေအကြီးအကျယ်ပေါ်ပေါက်လာရကမတရားအာဏာသိမ်းခဲ့တဲ့စစ်အာဏာရှင်တွေကိုလက်နက်ကင်တော်လှန်တဲ့အထိစိုးပမ်းခဲ့ကြတာပါစစ်ကောင်စီရဲ့ဖိနှိပ်မှုတွေနှိမ်ပန်းမှုတွေကြားကလူတိုင်းရဲ့ရှင်ထဲမှာစစ်ကောင်စီကိုပုံစံမျိုးစုံနဲ့တော်လှန်ပြီးအမြင့်ဖြတ်ရေးဆိုတာကိုပဲတွေးနေကြမှာတေချာပါတယ်စစ်ကောင်စီအနေနဲ့တိုင်းပြည်ရဲ့နိုင်ငံရေးစီးပွားရေးအလုံးကိုလဝကြီးအုပ်ပြီးပြည်သူလူထုကိုဖိနှိပ်အုပ်ချုပ်ရင်းစစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေကြီးပွားချမ်းသာရေးအတွက်ကိုဥတီလှုပ်ဆောင်နေတာဖြစ်ပါတယ်။စစ်ကောင်စီလက်ထက်မှာတရားဥပဒေစိုးမိုးရိပ်ကင်းမဲ့ပြီးရာဇဝတ်မှုတွေထူပြောနေတဲ့အပြင်အစိုးရရုံးတွေရဲ့လက်ပေးလက်ယူမှုတွေကိုလည်းပြည်သူလူထုကရင်ဆိုင်နေရပြီဖြစ်ပါတယ်။အစိုးရရုံးကိစ္စတစ်ခုခုရှိလာရင်ဘယ်ယုံကိုသွားမေးမေးဝင်မပေးပဲကိစ္စမပြီးပါဘူးပြည်သူအစိုးရလက်ထက်မှာလက်ပေးလက်ယူကိစ္စကိုအကြီးအကျယ်ကင်တွဲခဲ့တာအများအသိဖြစ်ပါတယ်ပြည်သူအစိုးရလက်ထက်မှာဖုန်းနဲ့အင်တာနက်ကိုလွတ်လွတ်လပ်အသုံးပြုနိုင်ခဲ့တဲ့ပြည်သူတွေအထူးသဖြင့်လူငယ်တွေဟာစစ်ကောင်စီလက်ထက်မှာတော့ဖုန်းတစ်လုံး Facebook Live တစ်ခုအကြောင်းပြုပြီးအဖမ်းဆီးခံနေရတာဖြစ်ပါတယ်ပြပြောရွှင်ရွှင်ကြောင်းတက်နေရမယ့်လူငယ်တွေဟာလည်းတော်လန်ရေးနယ်ပယ်ထဲမှာလက်နက်ကင်တိုက်ပွဲဝင်သူနိုင်ငံသားထွက်ကြောင်းတက်အလုပ်လုပ်သူစစ်ကောင်စီရဲ့အကျဉ်းထောင်ထဲရောက်နေသူစစ်ကောင်စီလက်ချက်နဲ့ကြာဆုံးသူစသည်ဖြင့်အကုန်ပြန့်ကျဲကုန်ပြီဖြစ်ပါတယ်ကျောင်းသားတွေနဲ့စီကားနေရမဲ့တက္ကသိုလ်တွေအလုံးကြီးနဲ့ဖုတ်ဖုတ်ဆိုသလိုစစ်ကောင်စီကိုထောက်ခံသူတွေရဲ့သားသမီးတွေနဲ့ဘာမှသိနာမလဲတဲ့ပြည်သူတချို့ရဲ့သားသမီးတွေပဲရှိပါတော့တယ်။ပွဲလန်းသဘင်တွေဆိုရင်လေစစ်ကောင်စီကဖိအားပေးခိုင်းစီလို့လုပ်ရတဲ့ပွဲလန်းတွေစစ်ကောင်စီပေးတဲ့ငွေကိုယူပြီးအဲ့ဒီပွဲလန်းတွေကိုတက်နေရတဲ့သူတွေရှိရဆိုတာထင်ရှားနေတာဖြစ်ပါတယ်။ပြည်သူအစိုးရတထက်တုန်းကကိုဗစ်ပထမလိုင်းလိုကာလမှာတောင်ပြည်သူနဲ့အစိုးရပူပေါင်းပြီးစစ်စစ်လုံးလုံးနဲ့ရောဂါအဆိုးကိုကျော်လွှားခဲ့ကြတာမြင်ခဲ့ရမှာဖြစ်ပါတယ်။ဒီမိုကရေစီရဲ့အရသာကိုခဏလေးပဲဖြစ်ဖြစ်ခံစားလိုက်ရတဲ့ပြည်သူလူထုတွေးနေတာကတကယ်လို့သာစစ်အာဏာမသိမ်းခဲ့ရင်မြန်မာပြည်ကြီးအဖက်ဖက်ကဘလောက်တောင်တိုးတက်နေမလဲ။လူတွေဘလောက်တောင်ပျော်ရွှင်နေကြမလဲဆိုတာပဲဖြစ်ပါတယ်။ဒါကြောင့်လဲစစ်ကောင်စီအပေါ်မှာခံပြင်းမှုဒေါသထွက်မှုတွေကပြည်သူတိုင်းရဲ့စိတ်ထဲမှာရှိနေရပါအထူးသဖြင့်လူငယ်တွေရဲ့ခံပြင်းထောသာထွက်မှုတွေကပိုပြင်းထန်ပါတယ်။ဘာကြောင့်လဲဆိုအခုအသက်20ဝန်းကျင်လူငယ်တွေအလုံးဟာဒီမိုကရေစီနဲ့ကြီးပြင်းခဲ့ကြလို့ပါပဲ။ဒါကြောင့်ဒီမိုကရေစီဟာဘလောက်ထိတန်ဖိုးကြီးရယ်ဆိုတာကိုသိရှိပြီးဖြစ်တဲ့အတွက်စစ်ကောင်စီလက်ထဲကနေမရရတဲ့နည်းနဲ့ပြန်ယူပြီးစစ်ကောင်စီကိုအမြင့်ဖြတ်ဖို့ကြိုးပမ်းနေတဲ့ပြည်သူလူထုအတွက်နိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်ရဲ့စကားဟာအာတရက်ဖြစ်စီမှာအသေးအချာပဲဖြစ်တဲ့အကြောင်းတင်ဆက်လိုက်ရပါတယ်